unit 60 လေ့လာကြဖို့ဖြစ်ပါတယ် unit 60 ရဲ့အကောင်စီကတော့ I me my mind ငယ်ငယ်ကကြက်ထားတဲ့နံသားလေးတွေပေါ့နော် I me my mind ဆိုတော့ဟောမှတ်မိကြပါလိမ့်မယ်တတိယပါလိမ့်မယ်ဒီမှာကတော့သင်္ကန်းစာ 60 ကိုမရောက်ခင်ပါလေနော်အဲ့တော့ I နဲ့ပတ်သက်တာ subjective case me နဲ့ပတ်သက်တာ objective case my နဲ့ပတ်သက်တဲ့ possessive case နော် my ဒါ my ရလဲ 59မှာ တင်ထားတယ် possessive မှာ တော့က noun တွဲပြီးတော့ရေးစရာမလိုတဲ့ possessive မျိုးလည်းရှိသေးတယ်အဲအဲ့ဒီ 30ပုံတွေကိုဒီနေ့တော့ပြန်ပြီးတော့ပေါင်းစပ်ပြီးတော့ subject ရော object ရော possessive တွေရော အကုန်ပါတဲ့ I mean my mind ဆိုတဲ့ခေါင်းစည်းတွေပြရတာ section A နဲ့ B နဲ့ရှိပါတယ်เนาะအဲရှေ့မှာတင်ထားပြီးသားသင်ခန်းစာတွေနဲ့ဆက်ဆက်ရလို့ရှင်းတော့ဒီဟာအခက်အခဲတစ်ခုရော ရှိမှာမဟုတ်ပါဘူးเนาะအဲ့တော့ section A ကတော့ဘာပြောထားလဲဆိုရင်ရုပ်ပုံလေးမှာ TV သတင်းကြေညာနေတဲ့ပုံလေး သတင်းထိုင်ကြည့်နေတာ I can see him but he can't see me I can see him ငါသူ့ကိုမြင်နေတယ် but သူရရင် he can't see me သူကတော့ငါကိုမမြင်နိုင်ဘူးနံသားလေးများကိုသိတော့ဗာလဲမဲမဲစလုံးဘိုးဝတ်စနေကြတာလေမာ I တလုံး နော် the subjective case အဲ့တော့ him တလုံး object ပေါ့ objective case နော်ဒီခါမှာ subject တလုံးပြန်ပါလာတယ် he ဆိုတာလေးတွေ့လိမ့်မယ် နောက်တစ်ခါ me ဆိုတဲ့ object လေးပြန်ပါလာပြန်ပြီ နော်အဲ့တော့ subjective case ကနှစ်ခုတွေ့တယ် I နဲ့ he နဲ့ objective case က him နဲ့ me နဲ့နှစ်ခုဒီလိုလေးတွေ့ခဲ့တယ် နော်အဲ့တော့နံသားလေးတွေဟာ နော်သူတို့နေရာယူတဲ့ပုံမှာဝကြရကြောင်းရဲ့သူတို့နေရာယူတဲ့ပုံမှာမလို့တည်ပြီးတော့သူတို့ရဲ့တံတန်လေးတွေပြောင်းသွားတာပေါ့နော် subject နေရာမှာနေရာယူရင် I နဲ့နေရာယူပေမဲ့ object နေရာမှာနေရာယူရင် me နဲ့နေရာယူတယ် subject နေရာမှာနေရာယူရင် he နဲ့နေရာယူပေမဲ့ object နေရာမှာနေရာယူရင် him နဲ့နေရာယူရဆိုတာကိုသတိထားမိပါလိမ့်မယ်ညာဘက်ပုံလေးကိုတစ်ချက်ကြည့်အောင်ညာဘက်ပုံလေးကတော့ဘာလေးပြောလဲကြည့်အောင် You give me your number and I'll give you mine. You, me, me, your number, me, phone number, please. No, I me, go. No, phone number, please. Me, phone number, go. Me, Suralima. No, don't do it. You, Suray, subject is. subjective case လုံးလေးတွေ့လိုက်တယ် me ဆိုတဲ့ objective case လုံးလေးကထပ်တွေ့တယ် နောက်တစ်ခါ your ဆိုတဲ့ possessive case noun ပါတဲ့ကောင်လေးပြန်တွေ့တယ် နောက်မှာ number ဆို noun လေးပါတယ် တခါ I ဆိုတဲ့ subjective case ကိုလာတွေ့ပြန်တယ် နောက်တစ်ခါ your you ဆိုတာလေး objective case ကိုလာတွေ့ပြန်တယ် နောက် mine ဆိုတဲ့ possessive case ကိုလည်းပဲ နောက်က noun မှာပါတယ် mine ဆိုတဲ့ပုံစံလေးပါတွေ့တယ်။ဒါမှဆိုရင်နံစား you me your I you mine 6 လုံးပါတယ်ဝကြလေးပေါ့။နံစား 6လုံးပါတယ်။သို့တော့သူနေရာယူတဲ့အပေါ်မှာမူတည်ပြီးတော့သူတို့ရဲ့ဒရန်လေးတွေအကြောင်းလည်းရှိတယ်။ကဲဒါလေးကိုအောက်မှာတို့တွေ့တယ်။ I အကြောင်း unit 57 မှာလေ့လာခဲ့တယ်။ဟောမိ အကြောင်းက unit 57 မှာလေ့လာခဲ့တယ် my အကြောင်းက unit 58 မှာလေ့လာခဲ့တယ် my အကြောင်းကတော့သူနဲ့ကက်ရဲ့ unit ဟောလဲ 59 မှာလေ့လာခဲ့တယ်ဆိုတာလေးကိုသိအောင်ပြန်ပြီးတော့ reference လုပ်ထားတာဖြစ်တယ်။ကဲဒီမှာဒီဇာတ်လေးထဲမှာပုံလေးတွေတွေ့မှာနော် I know Tom သူကတော့ပြောတယ်နော်အာ Tom ကိုသိတယ် I သုံးသွားဟော Tom knows me Tom ကလည်းငါ့ကိုသိတယ်နော် me ကိုသုံးသွားတယ် သူကပဲဒီတဲ့တယ်မှာပေါ့နော်ဒီရုပ်ပုံလေးတဲ့တယ်မှာ is my ga da nga ka နော် da nga ka is my da nga ha ဟာလား i သုံးပြသွားတယ် mi သုံးပြသွားတယ် my သုံးပြသွားတယ် my သုံးပြသွားတယ်နော်ဟုတ်ပြီအဲ့ဒါဒီလိုကြည့်မယ်ဆိုရင်လည်းတွေ့လိမ့်မယ်ဒါဒီလိုဒီအကွက်ကလေးမှာဒီလိုလေးသွားတာပေါ့နော်ဒါ subjective case နဲ့ပတ်သက်တဲ့အသုံးလေးပြပါပြီလေနော်ဒီမှာဆိုရင်ဒါဆိုရင် me ပေါ့ objective case နဲ့ပြပါ ဟုတ်ပြီ။ဒီဘက်ကဆိုရင်လည်းဒါ possessive case noun ပါတဲ့ကောင်လေးပြမှာဖြစ်တယ်။ဟုတ်ကဲ့။ဒါဒီဘက်ကလည်း mine ပေါ့ဒီဘက်အဆုံးအကွက်က mine ကိုပြမှာပါ။mine လို့ပါတဲ့အုပ်စုကိုပြမှာဖြစ်တယ်။
Okay, how about we? Do the other go to ya? Ah, do a lunny out to die. Ah, but we know Tom. Maro a Tom go to ya. We don't go. Tom know as Tom and Maro go to ya. As, no, as don't go to ya. Object is. Is our car? Dangaro a car to ya. Our don't go to ya. It's ours. Dangaro have to ya. Ours go to ya. Ah, okay. Now to see me. ဟာအဲ့တော့ he him her his ကဲ his ကဲတုံးပြသွားတယ်ဟာ his ကနှမျိုးရှိတယ်တစ်ခုကကနောက်ကကဆိုတဲ့နောင်ပါတယ် his နဲ့တစ်ခုကနောင်ဖြုတ်ထားတယ်နောင်ဖြုတ်ရေးတယ် ဟာဆိုတော့နော်နောက်ကနောင်လေးပါတယ်ပြန်ဆိုင်ဥဒ္ဒရာလေးရဲ့ဟာဆိုတော့နောင်ဖြုတ်ထားတဲ့ပုံစံလေးရဲ့တွေ့ပါတယ်နော်ဒီမှာဟာနှလုံးတွေ့ရတော့ဒီဟာကမမှားတယ်ဒီဟာကအော့ဘဂျက်ဟာနော်ဒီဟာကပိုင်ဆိုင်မှုဟာနော်နော်ဟုတ်ပြီနောက်ဆုံးအကြောင်းကြည့်အောင် them ကဲ they are theirs ကဲယူသွားတယ်သုံးပြသွားတယ်အဲ့တော့အခြေခံအပြင်တော့เนาะဘောသုံးပုံလေးစောင့်ပြန်ကြည့်အောင်เนาะ I no ဆိုတာလေးရဲ့ verb လေးရဲ့ နောက်မှာ ဒီနေ့ရောက်ကွက်ကိုကြည့်နော်노ဆိုတာလေးရဲ့ဗက်လေးရဲ့နောက်မှာဒီနေ့သားနေရာယူတဲ့ခါကျတော့မီးဆိုတဲ့သဏ္ဍာန်နဲ့နေရာယူတယ်။နော်နောက်ဆုံးအကြောင်းကိုကြည့်ရမိုင်းဆိုတာကျတော့ကားလည်းမပါတော့ဘူး။သို့တော်ဒီမှာကားပါမှန်သိတယ်။မိုင်းကားကိုပြောမှန်သိကြတဲ့ခါကျတော့နော်မြုပ်ပြီးတော့ရေးခွင့်ရှိတယ်။အဲ့တော့နော် နောက်ရဲ့ရှိမှနေရာယူတော့မိုင်းဆိုတဲ့သဏ္ဍာန်နဲ့နေရာယူတယ်။နောက်မပါတဲ့ဖွဲ့စည်းပုံကြတော့မိုင်းဆိုတာနဲ့သူကသုံးပြသွားတယ်။အဲ့တော့သူနေရာယူတဲ့ပုံမှာမူတည်ပြီးတော့နန်းသားလေးတွေဟာတံတန်းပြောင်းတတ်တယ်ဆိုတာလေးကိုဒီဇာတ်လေးကပြတာဖြစ်တယ်။ဟုတ်ပါပြီအခု session ဒီဘက်ကိုဆက်လက်ကြည့်အောင်။စတဒီဒီစ်အေဇမ်ပဲ။နော်အပေါ်ကအဆက်ရှင်အေးကိုနားလည်ခဲ့ပြီးဆိုရင်တော့ဒါလေးကမခဲရင်တော့ပါဘူး။အေဇမ်ပါလေးဆက်ကြည့်တိုင်းပို့ပြီးတော့ရှင်းရှင်းလင်းလင်းဖြစ်သွားမှာပါ။ Do you know that man? Hulugumintila. You subject the case and don't worry. Yes, I know him. But I can remember his name. Okay, Jano Dugu did it. I am him, don't worry. But Dodo, I can remember his name. I'm subject, don't worry. His sure, but I will not go now in a capital. His name, one at don't worry. ဒီလိုမှန်မှန်ကန်ကန်ထားတတ်ဖို့သုံးတတ်ဖို့เนาะအင်းစံမှာရည်ကြည်ပါတယ်เนาะအထင်သေးလို့တော့မရဘူးတခြားလေးလာပါအဲဒါကြောင့် she was very happy because we invited her to stay with us at our house သူမဟာအလွန်ပြောတယ်အကြောင်းကတော့ငါတို့ကသူမကိုဟုတ်လားငါတို့ရဲ့အိမ်မှာအတူနဲ့အတူနေဖို့ဖိတ်ကြားလို့ဖြစ်ပါတယ်လို့ဒီလိုရေးသွားတာဖြစ်တယ်ကြည့်ကြည့်အောင်เนาะ subject she တဲ့ subject is because တော့ကိုလာတော့ subject we တဲ့ဟုတ်လားဟာတော့နောက်မှာ verb က invited ရှိတယ်လေဒါ subject case ပဲပြီးရင် object ဟာတဲ့ဟုတ်ပြီနော်အဲဒါက C ဆက်သွားတော့with us မှာ preposition နောက်မှာas ဆိုတဲ့သဏ္ဍာန်လေးရှိတယ် object သဏ္ဍာန်လေးရှိတယ်ဟုတ်လား as နဲ့သုံးသွားတယ်တခါ our တဲ့ our က house ကရှိမှာဆိုတော့our house ပေါ့နော်နောင်ရှိမှာသူနေရာယူထားတယ်နော်အဲ့တော့သူ့နေရာသူအံဝင်ငကြလေးသုံးတတ်ဖို့နော်ဒါလေးကိုသိအောင်ပြောနေတာဖြစ်တယ်
그 나로 자마 이내 비내 다가 벼자매 이가 바 벼래 지야. Where are the children? 클레리 범마레. Have you seen them? 민들고 미나이라. 나 you are subject 바 subjective case 바. 러비야 변피래. Yes. 에에 미네 보. They are playing with their friends in the park. 나 들어와 들어 등가진이네. 관냐네 마가자니래. They 소래 바래. Subject 따라 동도아래. They 소래. 바탕 우드란리고 너가 friends 나온가 동도아래. 나르장세지야. That's my pen. Can you give it to me, please? 어, 에라 나 펑디. 인가고 에라 제드비비로 비안 빌로 야마라. 어, 동사라고 지야. Mine 바탕 우드란 너가 pen 소래 나온리가 동사래. Now, can you give my, you a vale? Subjective case, ba. Now, to, so the preposition now, vale. Me, so the object can dare. Preposition now, object can don't dare. To me. Okay, now, John Gia. Is this your head? No, it's yours. Ah, Yoga, you mean it. Is this your head? Dame, auto lagua. Yoga, no, my hope, who is your, ara, meha, meha. So, me, auto lagua, bo. Your head so be your ego, now got head so now let your video. Don't be a dore, by time with drama. Not a good jiva. Your head could be a rave, to our now my head so I did be down below, show be your meal be your tongue when she don't be a bar after day. Now, John Gia, he didn't have an umbrella, so she gave him hers. Now, Hobby, do got tidle at Mashibu. So, to John, to Maga, to go, to my hago be like there, to my hago be like there. He subject the case, ba. Subject the case, ka, he's my tree. All the karma, legayoto, so she, ma. Subject the case, tatuivian, tatuivian, eh. The car hymns are object the case, ba. Now, ha, sura, ha, umbrella, go, beyond it, apibare, ha, umbrella, go, beyond it, ha, send to tone, do, apjede. Now, ka, object, umbrella, go. TV 다음으로 두고 묘근시로 묘지타라 피파레 가상운드란 어 나오마 봐도 가상운드란 피파레 거기 나를 정장 마비래 지야 I'm going out with a friend of mine tonight 군야로 가득한 인디야오네 가 빈터메 I'm a subjective case 가 I'm a 나 I'm 동도아래 이마 특하 mine 사이 도미안 Mine's a mind frame. No? Mine, na e ha. A friend of mine's a ship thing as a wrong one. Damuri took a bibabi. A friend of mine. No? A friend of ours. A friend of yours. Sorry, she there. Of the preposition not got to tone door up today. Mine is the don't worry. No? A friend of me do me one. Not a friend of me do me one. Not a friend of mine do ye balo too. No? Umalima. Shintation door up the party. Okay? 신은 제디 두마 세신 AB 비도와바리 리징아맹은 지역 60.1 리가 봉리 나들리 진피메 봉리 리봉네 그렇게 아 봉리 만나 문화를 봉화로 두 피해타래 잔동 문화로 고라인 피해야메 아 허비 아르쿠 지메 60.2 마, 이 시간 척정시 바래. 그날 아우 비디오 리오 버스로 비디오 피해지자바. 빈 60.3 고지바, 두아 코너 정시 바래. 너무나 리벨 정, 정, 두 피해가 바래. 빈 60.4, 너 소미고마, 두아 구 정시 바래. 너무나 정 피해가 바래. 뜻은야, 내 자리 되고. 두년도 아무거나 동작세부 피바래 피 피면에 태생지바 미래에 노송배마 피면 태비사바래 아로 신비자바래 그냥.